ဟိုကပေါ့အခုဒေါက်တာသက်ခိုင်တကောမျိုးနေနေဒီလိုတော့ပြည်ရဲ့ပြည်နယ်ဝင်ရေးမှာပါနော်ဟုတ်ကဲ့ဒါပါကျွန်ရတှို့ဒီ2008ခွဲစည်းပုံအခြေခံဥပဒေရပြည်သူ့တော်မျိုးသားထွတ်တော်တိုင်းနေတိုင်းထွတ်တော်ဆိုပြည်တော်တုံးရရှိပါဟုတ်ကဲ့ပါရှင်ပြည်သူ့တော်ကဝင်မယ်လို့ဘာကြောင့်ဆုံးဖြတ်ပါလဲဟိုနံပါတ်1ချက်ကတော့ကျွန်မပြည်တော်စုအဆင့်လွှတ်တော်ကျွန်မဝင်ကျင်တာပါအပြည်တော်စုအဆင့်ကိုဘာကြောင့်ဝင်ကျင်လဲဆိုတော့ကျမထိရောက်တဲ့ဟိုပါဝင်မှုတွေပေါ့နော်ဘာဖြစ်လို့လဲဆိုတော့တိုင်းပြည်မှာလည်းပြုပြင်ပြောင်းလဲစရာတွေအများကြီးရှိတော့နံပါတ်1ကတော့ဥပဒေနဲ့အရင်ပြောင်းရမှာပေါ့ဥပဒေပြောင်းပြီးရင်တောင်မှဥပဒေတွေကောင်းသွားရင်ဆိုကောင်းသွားတယ်ဆိုရင်လည်းဒီဥပဒေတွေကကောင်းတဲ့ဥပဒေတွေကဆာရွက်ပေါ်မှာပဲမဟုတ်ဘဲနဲ့ဒီအသက်ဝင်အောင်လုပ်ဖို့လည်းရှိသေးတော့လေဆိုတော့ကျမဒီအပြည်သူ့လွှတ်တော်ဝင်တာကတော့အဓိကကတော့ပြည်တော်စုလွှတ်တော်အနေနဲ့ပြည်တော်စုအဆင့်အနေနဲ့ကျွန်မရွေးချယ်ပြီးဝင်တာဖြစ်ပါတယ်ဆိုတော့ဘာဖြစ်လို့အမျိုးသားလွတ်တော်လဲပြည်တော်စုလွတ်တော်ပဲပေါ့နော်ပြည်တော်စုအဆင့်လွတ်တော်ပဲအမျိုးသားလွတ်တော်ဘာလို့မဝင်လဲဆိုတော့သူလူဦးရေရတော့အမျိုးသားလွတ်တော်ပုံနေတယ်လေပုံနေတဲ့အခါကျတော့ဟိုကျွန်မတို့လည်းဒီပြီးခဲ့တဲ့လွတ်တော်တော့တောက်လျှောက်ဟိုစောင့်ကြည့်လာတာပေါ့နော်ပြိဿဟိုတိုင်းနိုင်ငံသားတယောက်အနေနဲ့စောင့်ကြည့်လာတဲ့အချိန်မှာဟိုမဲတွေဘာတွေခွဲလိုက်ရင်တော့နောက်ဆုံးတော့ပြည်တော်စုလွတ်တော်မှာမဲခွဲရင်တော့ပြည်သူလွတ်တော်ရဲ့ဆန္ဒပဲအတီဖြစ်ဖြစ်သွားတဲ့သဘောတော့ရှိနေတယ်ပေါ့နော်အဲအဲ့လိုသဘောရှိတဲ့ခါကျတော့ကျွန်မကတော့ဒီပြည်တော်စုလွတ်တော်လည်းဖြစ်တယ်ဘာထိရောက်မယ်လို့လည်းဟိုထိရောက်ပါဝင်နိုင်မယ်လို့ထင်လို့ကျွန်မပြည်သူလွတ်တော်ကိုရွေးချယ်ပြီးဝင်တာဖြစ်ပါတယ်ရှင့်